မင်္ဂလာပါ Drive Video Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့စမ်းသပ်မောင်းနေပြမယ့်ကားလေးကတော့ Volvo XC40 2018 model ပဲဖြစ်ပါတယ်ဟုတ်ကဲ့ဒီကားပါဆိုရင်ကျွန်တော်ပထမဆုံး highlight လုပ်ပေးခြင်းတဲ့အရာကတော့ဒါ Volvo ရဲ့ signature ဖြစ်တဲ့တော်ရဲ့ဖမ်းမပုံစံဒါမီးလုံးဒီဇိုင်းဖြစ်ပါတယ်အဒီကအာဒီဇိုင်းထရမ်လေဗယ်ဖြစ်တဲ့အတွက်ကြောင့်ဒါ LED fog lamp တွေပါပါတယ်ဒီ share ပုံစံလည်းဒါပြောင်းပုံစံအနေအောင် frame တွေအနာကွတ်ထားတဲ့ဒီဇိုင်းမျိုးဖြစ်သွားပါတယ်စကူလမအရိုင်းဝီတွေပါဝင်လာပါတယ်ပြီးတော့ chassis ကလည်း sport chassis ဖြစ်သွားပါတယ်အမိုးဒီဇိုင်းကလည်းဒါအနေအောင်ဖြစ်သွားပါတယ်မီးလုံးဒီဇိုင်းကတော့ကျွန်တော်တို့ရှေ့ရထွက်ထားတဲ့ AC60 နဲ့ဆင်တူတယ်ထင်ရပါပဲဒီမီးကအပေါ်ကိုဒေါင်လိုက်နေတာထောင်သာသွားတဲ့ပေါင်းဆက်မီးတွေနဲ့ဖွဲ့စည်းထားပါတယ်ရင်ပေါ်ပါလာတဲ့လူတွေကိုအကာအွယ်ပေးနိုင်အောင် shoulder line ဆိုတဲ့ဒါ body ဒီဆောက်ဝင်ပါဝင်လာပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာpower day gate စနစ်ဖြစ်ပါတယ်တော့ကိုပေါင်းမိတဲ့ထဲထားအောင်ね power day gate ဖြစ်သွားပါတယ်အခုရ AC40 ကကားသေးတယ်လို့ထင်ရမယ် space တွေအများကြီးပါဝင်ပါတယ်ကျွန်တော်တို့ဒီပစ္စည်းတွေကိုလိုလိုဒီမှာနဲ့တင်လို့ရပါတယ်အခုကားတွေကလည်းဖောက်လို့ရပါတယ်ဒီမှာလည်းချိတ်ဆရာတွေပါဝင်ပါတယ်ရှေ့ရထိုင်ကုန်လို့ကျွန်တော်တို့လိုလိုလို့ရပါတယ်ဘော်ဘွေရဲ့နောက်ဆုံးပေါ် SUV မျိုးစားဖြစ်တဲ့ AC40 မှာဆိုရင်ဒါနေရာလွတ်တွေအများကြီးဖန်တီးပေးထားတဲ့ပုံစံမျိုးပြုလုပ်ထားပါတယ်အရင်အတဲ့ဆိုင်ကားဒီဇိုင်းက crossover မျိုးစားသေးသွားပြီမယ်လေသူက space တွေအများကြီးပါအောင်ပြုလုပ်ပေးတာကိုတွေ့ရပါတယ်နောက်ပြီးတော့သူရဲ့ဒီ dashboard ဒီဇိုင်းနေရာဆိုရင်လည်းပို့ပြီးတော့လှပလာပါတယ်နောက်ပြီး speaker ဆိုရင်လည်းကျွန်တော်တို့အရင်အလို speaker တွေအများကြီးမသုံးမနဲ့ air bundled woofer system ကိုပဲသုံးပြီးဒီရပဲအတန်စနစ်တွေကို performance ကောင်းပြုလုပ်ထားတွေ့ရပါတယ်2018ခုနှစ်အတွက် European Car of the Year Award ကိုရရှိထားတဲ့ဒီကားလေးရဆိုရင်ဒါထိုင်ကုန်နေရာဆိုရင်လည်းကျွန်တော်တို့အကောင်စားနံပါတ်လေတာတွေနဲ့ချုပ်လုပ်ထားပါတယ်။နောက်ပြီးတော့ထိုင်ကုန်နေကိုလည်းဒါရှေ့ driver ခုံပါဆိုရင် memory နှစ်မျိုးနဲ့မှတ်သားထားလို့ရပါတယ်။ motor နဲ့ကြိုက်သလိုဒါကျွန်တော်တို့ဟိုလိုသလို adjust လုပ်လို့လည်းရပါတယ်။အဲဒီလိုပဲ passenger ခုံလည်း motor နဲ့လိုသလို adjust လုပ်လို့ရပါသေးတယ်။ခေါင်းပြောင်း badge စနစ်ဖြစ်ပြီးတော့ပို့ပြီးတော့ရှင်းလင်းပြတ်သားတဲ့မြင်ကွင်းကိုတွေ့ရမှာဖြစ်ပါတယ်။ပန်နိုရမ်ဆန်ရုပ်ဖြစ်ပါတယ်နောက်တစ်ခုကဘောဘူရဲ့ဒါအမြင့်ဆုံးဤပညာဆိုင်ရင်လို့ပြောလို့ရတယ်ဒီဟာတက်ဘလက်တစ်လုံးလို့ယူဇာအနေနဲ့အသုံးပြုအရန်ကိုလွယ်ကူတယ်ဒါကျွန်တော်တို့ information တက်ဘလက်တစ်ခုပါလာပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကြိုက်တဲ့ပုံစံတွေကိုအကုန်လုံးကိုပြောင်းလဲသွားလို့ရပါတယ်ကျွန်တော်တို့ပထမဆုံးဆိုရင်ကျွန်တော်တို့ဒါ ESC Sport ဘူးဆိုရင်ကျွန်တော်တို့ဒါ car ရဲ့ stability ဖြစ်အောင်ထိန်းပေးတဲ့ button ပါ။နောက်ပြီး delay မချောင်းအောင်ပြုလုပ်ပေးတဲ့ button ။နောက် parking assist တွေပါလာပါတယ်။နောက်ဒါကတော့ blind spot one နေပါ။ဘေးကနေအရာဝတ္ထုကားတွေကျော်လို့ရှိရင်အချက်ပေးတဲ့စနစ်ဖြစ်ပါတယ်။နောက် cross traffic alert ပါ။ဒါကတော့မြို့ထဲမှာသွားလာတဲ့ကားတွေမှာကျွန်တော်တို့ဒါ safety ဖြစ်အောင်ပြုလုပ်ပေးတဲ့စနစ်တွေပါ။နောက်ပြီးတော့ Volvo ရဲ့အဆင်ပြေဆုံးဤပညာတစ်ခုဖြစ်တဲ့ 360 ကင်မရာပါဝင်လာတာဖြစ်ပါတယ်။ 360 ကင်မရာပါဝင်လာတဲ့အတွက်ကျွန်တော်တို့ရှေ့ဆိုလဲရှေ့ကိုဒီတန်းကြည့်လို့ရတယ်။အားကြိုက်တယ်လို့အသုံးပြုလို့ရပါတယ်။နောက်ပြီးတော့လိုချင်တဲ့ဗျူတွေကိုလည်းအကြီးချယ်ပြီးတော့လိုသလိုကြည့်လို့ရပါတယ်။ဒီဤပညာကတော့အရန်ကိုဒါကားမောင်းနေသူတို့အသုံးဝင်မဲ့ကင်မရာမျိုးဖြစ်ပါတယ်။နောက်ပြီးတော့ကားရဲ့owner manual ပါတယ်။နောက် profile နေပါပါတယ်။ကိုလိုချင်တဲ့ setting တွေကိုချိန်ပြီးတော့ profile ပုံစံ save ထားလို့ရပါတယ်။နောက် car function တွေ car setting တွေမှာဆိုရင်ကျွန်တော်တို့ကိုကောင်းကိုကြိုက်တဲ့ display တွေ၊ကြိုက်တဲ့ mode ပုံစံတွေ၊နောက်ပြီးတော့ lighting setting တွေအကုန်လုံးကိုချိန်လို့ရပါတယ်။နောက် sound system တွေကိုကြိုက်လို့ adjust လုပ်လို့ရတယ်။ဒီ video တွေ now phone တွေ text message တွေ now effect complete တွေ bluetooth တွေ wifi တွေတဲ့လို့ကျွန်တော်တို့ခြင်ပြီးလို့ရပါတယ်ဒါ climate control ပါ။ navigation တွေပါမယ်။
နောက်ဖုန်းနဲ့ချိတ်ဆက်လို့ရတယ်နောက်ကျွန်တော် FM နဲ့ Radio စနစ်ပြပါမယ်နောက်ပြီးတော့ကျွန်တော် Average TV Consumption နဲ့ဒီကနေ့ Average စီစဉ်လုပ်နေကိုကျွန်တော်ပြသထားမယ်နောက်ပြီးတော့ပြင်မအပူချိန်တွေပေါင်းဝင်မယ်နောက် Aircon စနစ်ကလည်းဒါကျွန်တော်တို့ Dual Aircon စနစ်ဖြစ်ပါတယ် Wireless Charging စနစ်ပါမယ်နောက် Cap Holder တွေပါမယ်နောက်ပစ္စည်းထည့်စရာနေရာလွတ်တွေအများအပြားပေါင်းဝင်လာမယ်အမိုက်ထည့်စရာခွက်ကအစားပါဝင်ပါတယ်အနေထားကိုရှင်းလင်းပြသစွာဖော်ပြပေးနေတဲ့ဒိုင်ခွက်ပါလာပါတယ်ဒါတော့စနစ်တသမ3လမ်းမရှိတဲ့ဒိုင်ခွက်ပါအတန်းနဲ့ထိန်းချုပ်ညွှန်ကြားနိုင်တဲ့ကျွန်တော်တို့ voice command ပါလာပါတယ် audio စနစ်ကိုထိန်းချုပ်နိုင်တဲ့စနစ်တွေပါပါတယ်ဟုတ်ကဲ့ဒါဆိုတော့ကျွန်တော်တို့စမ်းသပ်မောင်းနေကြည့်အောင်ပါခင်ဗျအီဂိုမော့ဘောလားစီစားလုံးတက်တာရဲ့မော့လေးကိုပြောင်းပြီးတော့ကျွန်တော်မောင်းနေမှာဖြစ်ပါတယ်အခုကျွန်တော်ဒီဆိုင်ဘက်ကလည်းဒါအီဂိုဘရတ်ဆိုပြီးပေါ်နေမှာဖြစ်ပါတယ်ဒါတော့ပုံမှန်မောင်းနေမှုမျိုးပါအီဂိုမော့ဖြစ်တဲ့အတွက်ကြောင့်ပုံမှန်မောင်းနေမှုမျိုးဖြစ်ပါတယ်ဒါမှမဟုတ်ကြားတာပုံမှန်ပါတယ်ဒါဘုကအမြဲတာကိုစနစ်ပေါင်းနေရဖြစ်တဲ့အတွက်ကြောင့်ဒါလေးကိုမောင်းတာအဆောက်ပြုပေါင်းပါတယ်တော်တော်လေးခတ်ခတ်ပြောတဲ့ကျေတော့ bringing go santa ji raba ဘလေးကောင်းပါတယ် suspension စနစ်ဆိုလဲဆိုပါဦးကျွန်တော်တို့ဒါတော်တော်လေးကိုညင်ညောင်ညောင်ရှိပါတယ်ကျွန်တော်ဆက်ပြီးတော့အချိန်တင်ပြီးမောင်းကြည့်ပါပြီအပြင်ချက်ချင်းတက်သွားတယ်ကီလိုဦးကျွန်တော်မောင်းနေတာကီလို60လောက်ဖြစ်နေပါပြီဟိုကားတော်တော်လေးကောင်းပါတယ်အကွေပြုတ်ပြီမှာလဲ stability တော်တော်လေးကိုညင်ပါတယ်ကျွန်တော်အချိန်မလျှော့ဘဲနဲ့ကိုယ်ကြည့်တဲ့သဘောပါဒီကတော့2.0 liter petrol engine ကိုအသုံးပြုထားတဲ့ R design model ဖြစ်တယ်နောက်ပြီးတော့ဒီကရဲ့ performance ကိုပြောမယ်ဆိုရင်ဒါ0 to 100 km ကိုကျွန်တော်တို့6 second ဘောရင်းနဲ့ရအောင်မောင်းနေပါတယ်အဲတော်တော်ကောင်းတဲ့ performance လို့ပြောလို့ရပါတယ်နောက်ပြီးတော့မြင်းကောင်ရေဒါ250 liter ဖြစ်ဖြစ်ပါတယ်အင်္ဂါ250လီဝါဖြည့်ရတဲ့အတွက်ဒီ SUV ရတော်တော်လေးကိုဒါမောင်းလို့ကောင်းတဲ့အနေထားပဲကွာကျွန်တော်အခုဆိုရင်ကျွန်တော်နောက်ထပ်မောင်းနေမှုအမျိုးကိုပြောင်းလဲပြပါမယ်ဒါတော့ comfort comfort ဆိုတော့ဒါကျွန်တော်တက်တောင်းတက်တာမောင်းမယ် AC စေးကျွန်တော်ယုံသွားယုံသိဒါပြူထဲမှာမောင်းတဲ့ပုံစံမျိုးပါဒါ AC သမားလိုက်တော့ဖြစ်ပါတယ်ဒါတော်လေးကိုမောင်းလို့ကောင်းပါတယ်ကျွန်တော်တို့ဒါဒီငယ်ဒီအချက်dynamic loop ကိုကြောင်းပြမှာဖြစ်ပါတယ်။ dynamic loop ကြောင်းလိုက်ပြီဆိုတော့ကျွန်တော်ဒီမှာ RPM က ready အနေထားတက်နေပါလေ။အပြင်ကျွန်တော် lever နင်းလိုက်ပြီဆိုတော့လည်းကိုကား performance ကအဆက်ပြောင်းသွားတာမျိုးရပါတယ်။အဆက်မှန်လေးနေတဲ့တော့တွေ့ရပါတယ်။လူငယ်တွေကြိုက်မောင်းနေမှုဖြစ်ဖြစ်တာ highway land တွေမှာလည်းတော်တော်လေးကိုမောင်းလို့ကောင်းပါပါအမြန်လမ်းလိုနေရာမျိုးဆိုတော့အဓိကဆွဲလို့ဆွဲမှမသိအောင်ကောင်းမဲ့အနေထားမျိုးပါဒါအမြန်လုံးမောင်းနေမှုအနေနဲ့ခဏဒီလို230လောက်ကိုရောက်အောင်မောင်းလို့ရပါတယ်လေကိုပေါင်းရဲ driving feeling အရောပတ်ပတ်ဖြစ်ပါလေ။ of your safety future တွေအားလည်းကျွန်တော်တို့ပြောသွားခဲ့သလိုပါပဲ။ရွတ်တမြအကုန်ပါဆိုသလိုပါပဲ။အတော်လေးကိုစုံစုံလေးလေးထည့်သွင်းထားပါရစေ။အားလုံးစိတ်ချလက်ချမောင်းလို့ရပါရစေ။ body ချိုးစစ်ကအစား။ဒါလေးကိုတာမရီလို့ပြန်လာတော့တော်လေးမောင်းပါလေ Amazon နောက်တော့ထူရကြတဲ့ခုအနေနဲ့ကတော့ CV Auto Parking Assist လေးပါတယ်
ဒီသားလေးရဆိုရင်လည်းဒါစီစားလုံးတော်တော်လေးကိုချိုပါတယ်ဒါကီလို100ကို 3.1 လီတာပဲစားပါပါလေဟုတ်ကဲ့ကျွန်တော်ယူဆန်းတက်မောင်းနေပြခဲ့တဲ့ကားကြီးကတော့ Volvo ရဲ့နောက်ဆုံးပေါ့ SUV အမျိုးအစားဖြစ်တဲ့ကျွန်တော် AC40 R design ကိုထားလိုက်တဲ့ကားလေးဖြစ်ပါတယ်ဟုတ်ကဲ့ဒီကားလေးရဲ့